Hi everyone ကျွန်တော်ဒီနေ့မှာတော့ what နဲ့သုံးလို့ရတဲ့အင်္ဂလိပ်စာစကားပြောအသုံးဝင်တာလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်။ပထမဆုံးတစ်ခုက what time okay ဘယ်အချိန်လဲပေါ့နော်။နောက်တစ်ခုကကြတော့ what for okay ဘာအတွက်လဲ။နောက်တစ်ခုက what's next okay နောက်တစ်ခုကဘာလဲ။အဲဒီကောင်းရဲ့အုံမှာငါတို့အခုဒါလုပ်ပြီးတော့နောက်တစ်ခုနောက်တစ်ဆင့်ဘာလုပ်ကြမလဲနောက်တစ်ခုဘာလုပ်ကြမလဲ what's next okay ဒါမျိုးအနေနဲ့လည်းပြောလို့ရတယ်နောက်တစ်ခုကကျတော့ what else okay တခြားဘာရှိသေးလဲ okay အဲ့ဆိုတော့ကျွန်တော်တခြားဘာပြောဖို့ရှိသေးလဲတခြားဘာလုပ်ဖို့ရှိသေးလဲဒါမျိုးပေါ့နော် what else okay ဒါမျိုးလေးပြောလို့ရတယ်နောက်တစ်ခုကကျတော့ what's wrong okay ဘာဖြစ်နေလို့လဲပေါ့နော်တနည်းအားဖြင့်ကျွန်တော်တို့မှာကိုယ့်ရဲ့တကယ်ချင်းမိတ်ဆွေတရားရောက်ကြည့်လိုက်တယ်သူကမျက်နှာမကောင်းဘူးဆိုလို့ရှိရင်မင်းဘာဖြစ်နေလို့လဲနော် what's wrong okay ဒါမျိုးလေးမေးလို့ရတယ်နော်ဆိုတော့ကိုကမကောင်းတာတစ်ခုခုဖြစ်နေရလို့ကိုကထင်လို့ရှိရင်what's wrong ဆိုပြီးတော့မေးလို့ရတာပေါ့နော်နောက်တစ်ခုကကျတော့ what's happening okay ဘာဖြစ်နေရလဲ what's happening နောက်တစ်ခုက what's for dinner okay ညစာဘာလဲပေါ့နော်နောက်တစ်ခါကျတော့ what's up okay hey ဘာလဲဘယ်လိုလဲလို့မျိုးပေါ့နော်ဒါကြောင့်ကျွန်တော်ဒီကိုနဲ့တကယ်ကိုမှရင်းနှီးတယ်ပြောမနာဆိုမနာမိတ်ဆွေတွေတွေ့တဲ့အခါမျိုးမှာ hey what's up hey ဘာလဲဘယ်လိုလဲအဆင်ပြေလားဒါမျိုးနှုတ်ဆက်တဲ့ဘောပေါ့နော်ဟုတ်ကဲ့ပါဒီ Foundation for English ရဲ့သင်ခန်းစာတွေကို Facebook မှာရော YouTube မှာလေ့လာလို့ရပါတယ်လေ့လာပြီးတဲ့အတွက်ကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်သင်ခန်းစာဗီဒီယိုတွေမှာပြန်တွေ့ပါမယ် see you in the next video